ဒီကာလမှာရန်ကုန်တိုင်းအတွင်းတဘာဝဘေးကြုံနိုင်ခြေရှိတဲ့ဒေသတွေကတော့ခရမ်းသုံးကွာနဲ့ကုန်းချံကုန်းဒေသတွေဖြစ်တယ်လို့ရန်ကုန်တိုင်းရှိလူမှုကူညီရေးအဖွဲ့တွေထံမှသိရပါဗျ။အဲ့ဒီဒေသတွေဟာပင်လယ်နဲ့နီးတဲ့ဒေသတွေဖြစ်ပြီးအရင်တုန်းကပင်လယ်ဝမှာပြုတ်လုထားတဲ့တာယိုကျိုးပြီးရေကြီးတာတွေဖြစ်ခဲ့မှုတယ်လို့ဆိုပါတယ်။အခုနှစ်မိုးရင်းကာလမှာရန်ကုန်တိုင်းအတွင်းတဘာဝဘေးကြုံနိုင်ခြေရှိတဲ့ဒေသတွေနဲ့ပတ်သက်လို့ရှင်တန်ရေးကူညီမှုအသင်းဥက္ကဋ္ဌဦးထွန်းထွန်းဦးကခုလိုပြောပြထားပါတယ်။တင်နေရေတက်လာလို့ရှိရင်ကာရတဲ့စာရိုးရှိရပါတော့ကျွန်တော်တို့ဒီမှာကျွန်တော်တို့ဒီခရမ်းသုံးကြဆိုလို့ရှိရင်သုံးကွနဲ့ခရမ်းကြားမှာလေဒီသုံးပေါက်ချုံးတော့ရှိတယ်ပေါ့နော်တင်နေအဲ့ဒီရေတင်နေကန်းစက်ကကျွန်တော်ပါပေါ့မဲ့ဒီရေဘောဘောယူဟာလေးပေါ့နော်အဲ့သုံးပေါက်ချုံးယူဟာတော့ပါတော့အဲ့ဒီရုံကတော့ကျွန်တော်တို့သွားပြီးကူညီလာတယ်ရှိရတယ်တော့တောက်ချောက်ရဲ့စာရိုးချုံးတော့ရည်ရည်ဝင်လာတော့ကျွန်တော်တို့အဲ့ဒီရေခရမ်းနဲ့ပုံရကြားမှာတယ်မသူကဂျင်ကောင်းလို့ဒီကတက်လာတော့လေရှင်နေရေးဒီဝင်လာတော့ပေါ့ဒီမှာအဲ့ဒီအောက်ကတော့နည်းနည်းအကူကြီးတယ်ဟုတ်ကဲ့တော့ပင်တော့ပင်လည်းမကြောင်းဒီဖြစ်ရနေရုံဖြစ်မယ်အဲ့နောက်တော့ကျွန်တော်တို့ဥပမာပြောကျွန်တော်တို့ဒီလာဒီလာဆိုတဲ့ဆိုလို့ရှိရင်တော့၃ရက်ဖြစ်ရတော့ရေအတွက်ကြာတော့ပုံများတယ်ပေါ့နော်အဲ့ဒီချိန်နေဆိုလို့ရှိရင်ကျွန်တော်တို့ကဟိုပေါ့ပုံတိုင်းလည်းတက်တယ်ဆိုလို့ရှိရင်အဲ့ဒီရက်တရားတော့ပုံကြီးကြီးဆန်မှာဖြစ်သွားတယ်ပေါ့2013ခုနှစ်တုန်းကအဲ့ဒီခရမ်းသုံးကွာနဲ့ကုန်းချံကုန်းဒေသမှာပင်လယ်ဝမှာကာရင်ထားတဲ့တာယိုကျိုးပြီးရေတွေဝင်လာတဲ့အတွက်သုံးပေါက်ကျွရွာပါဝင်ကျေးရွာနေပြည်သူတွေကိုကူညီကယ်ဆယ်ပေးခဲ့ရမှုတွေလို့ဆိုပါတယ်ရန်ကုန်တိုင်းအတွင်းပင်လယ်နဲ့နီးတဲ့ဒေသတွေမှာတဘာဝဘေးတက်ရောက်မှုတွေပုံများခဲ့ပြီးနာကိနဲ့မိုခါမုံတိုင်းတက်ခတ်တုန်းကလည်းအဲ့ဒီဒေသတွေမှာအခြားမျိုးနယ်တွေထက်တက်ရောက်မှုပိုခဲ့ပါတယ်မိုးရသည့်ကာလမှာတဘာဝဘေးတွေအနေနဲ့မိုးတက်တယ်လို့ရည်ကြီးတာမိုးကျွတ်ပစ်တာလေပြင်းတိုက်ခတ်မှုကြောင့်နေအိမ်အဆောက်အဦတွေထိခိုက်ပျက်စီးတာတွေကြုံတွေ့နိုင်တယ်လို့ပြောပါတယ်။အခုဇူလိုင်လအတွင်းမှာလေပြင်းရတဲ့ရုံဝန်းနဲ့မှုန်တိုင်းငယ်ဖြစ်ပေါ်ဖို့အခြေအနေတွေရှိနေတယ်လို့လပြည့်လကွယ်တွေမှာလည်းပင်လယ်ရေတက်လာနိုင်တဲ့အတွက်ခရမ်းသုံးကွာနဲ့ကုန်းချံကုန်းဒေသတွေပြည်သူတွေအနေနဲ့မိုးကာလမှာသတိပြုနေထိုင်ကြဖို့လိုအပ်တယ်လို့သိရပါတယ်ခင်ဗျာ။